ကျေးဇူးတော်ရှင်အကမဟာပန္နိတမဟုတ်ဆရာတော်ဘုရားကြီးမဟုတ်မြို့မင်္ဂလာညိတာဓမ္မယံဒီပေါ်တွင်ဟောကြားဆုံးမတော်မူအပ်သောဇမတ်တောင်းจิตတန်ဝင်ဘုံတရားတော်ဒီနေ့တော့ဘုရားဓမ္မရဲ့သူ့ဘုံကြီးကဟောတာနိုင်ပါပဲတဲ့ကောင်းတဲ့ဒီကံဆိုတာမရှိတော့ဘူးဘာကံလေးရလည်းကဘာလေးရတိုင်းတိုင်းခံရဲ့ဘုံကြီးကလည်းခံရဲ့ကြာကြာနေနေရဖြင့်နေပါပဲတခါလေးတိုက်တော့ဘုရားသုခန္ဓာကြီးရဲ့နေကခန္ဓာကြီးဘယ်မှာလဲသုခန္ဓာကြီးရဲ့နေကဘုံကြီးဒီလိုလိုသိကြတာနေလို့ဆိုတာမှတ်ထားကြဘုရားနေကြလို့နေကြတယ်နော်ဘာလဲနေရတိုင်းတိုင်းဆိုတော့ဘောလုံးသံဃာတို့ဖြစ်တယ်ကျေရပါဘာလဲ၄ရတိုင်းဆိုတော့သူတန်ခိုင်းရဲ့အဲအဲခိုင်းရဲ့ပါပဲသတ္တရတိချင်းသူ့ကိုမေးကြတယ်ဒီကောင်ကလည်းကြေရတယ်ကြေရတယ်ဆိုတော့ဩဒီကောင်ကြီးကနေပါလားသူပဲကိုတော့ရပါပြီဆိုတော့ဒီကောင်ပဲကိုသူကသူ့တိတ်ကြသူ့ဟာသူစင်ညာဒီကနေ့ကနေညာပဲသူ့ဟာပဲသက္ကလပဲလုံးလုံးကမကျုံးမပြဲမပြောင်းမကြတဲ့ဘုရားသူခန္ဓာပဲသူ့ကိုကြည့်ရတဲ့ခါမှာမပြည့်စုံနိုင်တဲ့နိဗ္ဗာန်ကိုကြည့်ပဲနိဗ္ဗာန်ပေါ်မှာနိဗ္ဗာန်ထဲရောက်နေတယ်လို့သူစိတ်ကယဉ်ကြည့်လိုက်ဟုတ်ပါဘူးသူစိတ်ကယဉ်ကြည့်လို့ကျန်ခါရတဲ့ဓမ္မကိုဘုရားရှင်ကိုရုဏာကြီးကလည်းလူ့တရားနေပြီးကြတာကြည့်လိုက်ဩမြမကြီးကမကပါကြီးတကယ်ဘုရားရှင်ကြီးရှင်းနေပါဘောလားအမေကြာလားခန္ဓာကိုယ်နဲ့နိဗ္ဗာန်ယူပြီးအနာဝိဘာကနာရင်လေဘုံကြီးကလည်းဘာကုန်ကြီးကြတယ်နာမမချုပ်နေခြင်းအဲ့ဒီရောသူကြီးကလည်းဓမ္မကိုဓမ္မရဲ့လုံးသူကြီးကသွားပါလေအမှန်တော့ကြင်ဝိညာဉ်ကသူကြီးကအပ်သေးကိုကြားနေတာသူများနိုင်ပါဘာတို့တော့အခုဒကာဓမ္မတွေသိနေဖြစ်တဲ့ဒုက္ခဒေသကြတော့မမြင်ဘာဓမ္မတွေသိတဲ့ဒုက္ခဒေသကြတော့မမြင်ပါဘူးအဲ့ဒါ။အော်ပြောရရင်ဒီကိုကြီးရယ်ဆင်းနေခင်ဗျားတို့ကဆရာကောင်းကြီးတွေ့ခဲ့မျိုးလုံးတော့ဘဝကပတ်စံတကူနာပါပါ။သဘောကျတယ်ဟာ။ဓမ္မလူတွေအားသိကြတာကသူကြည့်ပါလေ။အဲ့ဒါသူကြည့်ကြတယ်သူတိုက်ကြည့်နေတယ်။ဉာဏ်မှာအကျယ်။ဘာလို့ဓမ္မလေးကဓမ္မနဲ့လုံးနဲ့ယူလာပါလဲ။စတော့လိုက်ပါ။ဝိညာဉ်ဝိရိယဓမ္မနဲ့လုံးနဲ့လူတွေပါပြန့်တယ်ငရဲပါပြန့်တယ်ဆိုတော့နေပြီးပေါက်ဆင်းပြီးမြင်တာ။မြန်မာနိုင်ငံကခေါင်းရတဲ့ဓမ္မရဲ့ဗန္ဒနဲ့ပြောတဲ့စိတ်ကလေးဖြစ်ဖြစ်ဝေဒနာလေးဖြစ်ဖြစ်ဥဒိယမရကြမြန်ကုန်မြန်အမှန်အတိုင်းဓမ္မကိုပေါ်ရမှန်အဲ့ဒါမှာလို့မြင်တဲ့အရင်ကြီးကျမမြင်တဲ့သာပါသေးတာမှန်ပါရှင်းရပြန်ဓမ္မကိုမြင်တဲ့အရင်မှန်ပါဓမ္မမြင်တဲ့အများကြီးသာတယ်လို့ပြောပါမှန်ပါဘုမသာသာကမြင်လို့ဖြစ်တာဒီမှာမေလုံးကဗန္နေလုံးပါလေ။ကာနာကမေလုံးနဲ့ကြည့်လိုက်တော့သိရတယ်ဘုံသူဒီသူဒီမှာကနေတယ်ဆိုတာသူသိ။ဆရာကဥက္ကနာရေးပြီးအတက္ကနာဖြစ်ဖြစ်နေတဲ့သက္ကသစ္စာကျတော့သူမမြင်။သူ့ဘုံကြီးကနေကနေကြောင်းတဲ့နေရာလေးကြတယ်သူမမြင်ဘူး။ဟုတ်ပါဘူး။ဒါကဘာပဲနေဘာလို့သူ့ဘာဘောပေါ်ကန်ဟုတ်ပါဘူး။ဒါပြန်ခင်ရလို့ဓမ္မရှင်နဲ့နေနိဗ္ဗာန်သွားနိုင်ပါမလားလို့မေးလို့ရှင်ကုသရှင်ဓမ္မမှန်တယ်ဘဝနဲ့ပါကုသရှင်ဓမ္မမှန်တယ်ဘဝနဲ့ပါဘဝနဲ့လို့ဆိုတာဒေသမောပါဘုန်းကြီးတို့ဘဝတို့သုံးပါးကိုပေါ်တို့ဒီပါပြည့်တင်းပြည့်တယ်ညာတို့အဖြစ်ဓမ္မဖြစ်ကြတယ်နော်ဟုတ်တယ်ဒီနိဗ္ဗာန်ရောက်တယ်ဘုရားဥက္ကဏ္ဍကြီးအသုဘက္ခဏ္ဍကြီးသာမီးတယ်နေရာမှာအရုပ္ပကနာရိကံပြေကရမရိတရားနာနေကြတယ်။အရုပ္ပကနာကံပြေကရကဘုရားရေကွာဘယ်ရမရိကျင့်ကြည့်ကြံနေရတယ်ဆိုတော့သိကြပါဘုရား။အဲ့ဒါကိုဘုန်းကြီးကတော့ပြတယ်မှာ။ဩော်တို့လည်းဇမားလူပဲဒီပါလား။ဇမားလူ။ဇမားလည်းဒီညီမလားသိကြတယ်ဆိုခြင်းကမူ။အဲဒိဋ္ဌဒုက္ခပစ္စစိတ်သက်ဒုက္ခပစ္စဒါကြတော့ဘုရားမထုတ်ပါဘူး။ဇမားသူကလည်းမကောင်းတာကောင်းတာ။ကောင်းတဲ့ကောင်းရတဲ့အရာထိုးဖို့မင်္ဂလာလို့မျိုးတော့မဟုတ်ဘူး။ဘုရား။အဲဒါကခင်ဗျားတို့ရှင်းပြပြောတယ်လို့
မယူပါနဲ့လို့ဘုရားဓမ္မတွေပြောရတယ်ဒီသာသနာ့ရဲ့လုံမှာဒီတရားဝိညာဉ်ကျက်တဲ့မျိုးလုံးဒီဘုရားဓမ္မတွေမှာရတဲ့မျိုးလုံးဓမ္မမျိုးလုံးတဲ့ပါရီအောင်သုံးပါဒီကံကရဓမ္မကြီးရတဲ့ဓမ္မတွေသစ္စာနဲ့ကြီးရတဲ့မိစ္ဆာဓုဝမိစ္ဆာဓမ္မရဲ့ဓုဝသရခိုင်နာသတ္တရသရဝေခမမပြတ်တာကျေရခရာတဲ့ခါမှမကျုံမပေါက်တာဒါကြဲကဖမ်းလိုက်ဒီကနေ့ဒီဘယ်လိုကြည့်ကြည့်စစ်တဲ့ဘက်ကဒီစာမြင်ရဲ့မမြင်ပါဘူးမမြင်တဲ့သူပါရင်ဒီသစ္စာရဲ့သစ္စာရဲ့ဖြစ်နေတယ်ဆိုတော့ပေါ်ရပါဘယ်တခါကျန်တော့ပါဘုံတဲ့သူ့ကိုကြည့်ကြည့်လိုက်တယ်ကဘာက၄ရက်တိုင်းတိုင်း၄ရက်ရန်တော့ဟောဒီဘုံကြီးကနိဗ္ဗာန်ဘုံကြီးပဲလို့ဒီလိုတော့မြည်လိုက်ပါဘုရားဓမ္မမြတ်ကစိုက်ရတဲ့ကြည့်ကြည့်ကြားရပါဘူး။မကြည့်ဘူးလားဘုရား။ဟုတ်ပါဘူး။အဲ့ဒါကြောင့်ခင်ဗျားတို့သာသနာ့ရောင်းသိရတဲ့ဇာဘုန်းကြီးဘုန်းကြီးပေးထားတဲ့ဉာဏ်လုံးဘယ်တော့ကြည့်အောင်ခင်ဗျားတို့ပါ။ဟောဓမ္မမြတ်နဲ့သာသီးခါကသစ္စာနဲ့ဉာဏ်လုံးသွားတယ်။ဟုတ်ပါဘူး။ဘာမြတ်လုံးရောင်းသစ္စာ။သစ္စာနဲ့ဉာဏ်လုံးရတယ်ဆိုရင်ဘုန်းကြီးကတောင်းပန်ပါရစေ။မတောင်းပန်ဘောင်းလို့လား။မသိနေဘူးဒါလည်းမြင်မှုစားလိုက်ပါဦးအသိမတော်လိုက်ကြပါနဲ့ဒါလည်းမြင်မှုစားလိုက်ကြပါဦးအမှန်ပါဘုရားသာသနာ့ဘာမြတ်နဲ့ဒီပါလို့ရှင်ဇမားကံလုံးမကြတာကသင်္ချာဖြစ်အမှန်ပါအဲ့ကြောင့်ဓမ္မရဲ့တောင်းပန်နဲ့တိုးကျတယ်အမရာနိစ္စကုဏ္ဏရှင်သာပြေတာကအသိမတော်ကြပါရှင်နဲ့ဓမ္မရဲ့ဒီသက်ဓမ္မဒါလည်းကျေးဇူးတော်နဲ့ဓမ္မရှင်ဒါကလည်းကိစ္စပြည့်စုံရင်တို့ဒုက္ခခံတဲ့ငြိမ့်ရခြင်းလို့ဆိုတဲ့အိပဲရှင်းတယ်။အဲဒါကဓမ္မကအားလုံးအကျောင်းနဲ့ကျွေးကြည့်ကြပါဆိုတာတိတ်ကွာတယ်။အမှန်ဒီဓမ္မတော်ကဓမ္မကြီးကဒီလိုသိရှိနေတယ်ဗျာ။ဘုရားရှင်ကိုယ်နဲ့ကြီးကတခါဓမ္မကြီးကျွေးရတဲ့ဆက်ဆံနဲ့ကြက်တယ်။ဆိုတော့ဗျာပကဓမ္မကြီးကအိုးတင်ကြီးတော်ကမဲတရားခုမှဝင်ကြလို့ဒီချိန်တချိန်ကြာရောက်လာတာကိုဆိုင်ရမှနေရမှဒီဘုံကြီးကဒုက္ခနာကိုကြီးရနေကြပါလေဒုက္ခနာကိုနေကြတဲ့နိဗ္ဗာန်ခန္ဓာရှိပါပဲဒုက္ခဘုံကြီးကလည်းနိဗ္ဗာန်ဘုံကြီးပါပဲဆရာကနာရင်ကြောက်နေလို့ပါလားခန္ဓာကိုသိတာသတ္တရာတွေကြီးလိုက်တာကိုဘုံကြီးကိုလည်းသတ္တရာခိုင်နေတယ်လို့ယူလိုက်တော့တခါလေတဲ့ဘုရားကနာရင်ကြောက်နေလို့ပါတော့ဩဝိဇ္ဇာဥစ္စုတဲ့အဝိဇ္ဇာဥစ္စုနေတဲ့အဝိဇ္ဇာတွေကိုမိုက်တယ်ဆိုရင်လောကီနဲ့ညောင်းနေတယ်ဇမားပါလားအောင်းတယ်ဇမားဇမားကဇမားကိုယ်ရဲ့အဖြစ်ရှင်ရင်းဆိုတာခံနေရတယ်ဆိုတာသဘောပါပါအဲ့တော့လက်ချိုးသို့ပါအဲ့ဒါကြောင့်တဲ့ဒီကဓမ္မရဲ့ဉာဏ်လုံးဟာသံဃာနဲ့လုံးတာဇမားနဲ့လုံးတဲ့သာသာလို့ဘုရားဉာဏ်နဲ့ဆင်းလာကြည့်ပါအာမေနဇမားနဲ့လုံးတဲ့သာဝံများဆိုတာပါတယ်ဆိုတာသုတေတိဆက်လာပါပါအကြီးကပြောတယ်ကွဝိသုဒ္ဓတေသာကနဲ့ထောက်ထားနဲ့ပြောတာလားထောက်ထားပါဘူးထောက်ထားနဲ့ပြောတဲ့ကဘုရားကအားပြောပါလားမှန်ပါဘူးဘုရားအားပြောပါလားမပြောနဲ့မပြောနဲ့အသေးတာမသိနေနဲ့ဆိုတဲ့လေးပဲကိုလည်းပြောပါတယ်နော်ဒီမရပြောတဲ့ခံတော်နေပါဦးသူပြီးသူကနေရရနေကြဒီဥဒ္ဓသရပါပဲဒီဥဒ္ဓပါပဲလက္ခဏာတော့ပါဠိတော်မှာဒီတိုင်းရဒါကလည်းဒီတိုင်းပဲဒီဘုံကြီးရတဲ့ထုတ်ဒီဘုံမတရားဘုံသရတာပါပဲအစရှိနေတဲ့သူကြွားလို့ဒါရှင်ဘာမှဉာဏ်ရရဖို့ပဲရှိတာနော်အမှတူရတာဖောက်လိုက်တယ်ဉာဏ်ရရဖို့ပဲရှိတာပါဒီနေရာခံနေမြဲနေတာလောကကြီးမှာဒီတဲ့ကောင်းတဲ့နေရာဒီတဲ့အခြေတော့နေရာမရှိတော့ပါဘူးလို့သိရတယ်ပေါ့ဟုတ်ပါဘူးဒါကလည်းဘယ်မယ်ဒီနာရဲတော့ကမ္မကြီးပါဗျာဟုတ်ပါဘူးကမ္မကြီးကိုသိကြတာတော့တယ်အဲဒီကနေ့ဘယ်သွားတဲ့နေရာဌာနမှာဒါကဘုရားမင်းကြီးကခိုင်းနေပြီကဩပကရမာတိအဝိဇ္ဇာသုံးနာရီညာဒီလိုမျိုးနဲ့ခိုင်းနေတယ်ဒါကမှဝိဇ္ဇာဆိုင်တဲ့တည်းဘလို့ဆိုအနိစ္စတစ်ချက်မြင်လို့ရှိရင်ဒီဝိဇ္ဇာတစ်ချက်ဝင်တယ်လို့ပတ်တယ်ဟုတ်ပါအနိစ္စတစ်ချက်မြင်ဝိဇ္ဇာဝိဇ္ဇာတစ်ချက်မြင်တယ်လို့ဒါကမှရည်ရည်ရွယ်ရွယ်ယူလိုက်တာမှဟုတ်ပါအဲဒါနဲ့အဲ့ဒါကဘုရားရှင်ရဲ့ဒီနေ့ခိစ္စဆိုင်ရာရှိသေးတယ်ကိုပြောရနော်ဘုရားရှင်မနက်ကြီးကမနက်ကြီးကအမြင်ရကြည့်ပါအော်ရေးဘုရားဘယ်နဲ့ကြွပါလဲသာဟုကကြီးကသူ့ကကြီးကနေပြီ
မြန်မာပြည်ဖြစ်သွားပြီ။အဲမြန်မာပြည်ကုန်ပြတောင်းမှတော့မှာပဲ။မြန်မာပြည်ကုန်ပြတောင်းမှတော့နာမမဖြစ်လို့ရှိရင်ဆက်ရည်ရဲ့နတ်နေဆောင်ပြေးကြတာဒီမြန်မာပြည်ပေါ်တော့သုပ္ပိတ္တကလည်းမြန်မာပြည်လိုက်တယ်။သူပဲတော်တော်ဆိုးကြည့်နော်။အာမေန်။အဲဒီမြန်မာပြည်လိုက်ပြီးကြတာဓမ္မကိုတခုတော့ဒီဘုံနဲ့မြန်မာထဲမှာမြန်မာပြည်နှလုံးသွေးတဲ့သင်္ခါရကိုယ်တော်ဝင်ပြီးတာလာပြီးပူးတော့။ဒီဘာကဒီဘာကဒီကမြန်မာလို့ပြောတယ်။ဟောဒီအကြံအာကြီးပြောတဲ့ကအကုန်လုံးရောသုခန္ဓာနိဗ္ဗာန်နိဗ္ဗာန်ကဒါသူ့ကိုမြင်ရနိဗ္ဗာန်ကိုမြင်ခြင်းတော့မှသူပြောတာအနာကံလို့ရှိရင်ဒီဘာကအလုံးပြည့်ရှိနေတယ်။ဟုတ်ပါဘူး။သူကတော့ဆက်ပေါက်နေတယ်။ဟုတ်ပါဘူး။အဲ့မင်းဆိုရင်ဒါပေါ်ရ။ဒါကတော့မိစ္ဆာရဲ့ရှိတဲ့ကြားတယ်။သူ့နယ်ကမြန်မာတွေကျွတ်လို့သွားမှာသူ့။အမှန်ပါ။သူ့နယ်ကမြန်မာတွေကျွတ်လို့သွားမှာဆိုတာနဲ့ဒီဘက်မှာမြန်မာတွေဝင်ပြီးကြည့်တာပဲ။သူ့နယ်ရဲ့ဘုံမဟုတ်ဘူး။ဒီဘက်ကဒီမြန်မာကြီးကလည်းကကကနိုင်ကြတဲ့ကြားအကုန်ပြေကုပ်ပတ်။အကုန်ပတ်ပါလို့ကအမှန်မှသူ့ဟာကိုနိဗ္ဗာန်ခန္ဓာကြီးပါပဲ။နိဗ္ဗာန်ကိုကြီးပဲလို့သူပြောတာကဒီဘက်ကမပယ်နိုင်တော့သူဘုံရောက်အောင်လားလူသားအကဲဒီပြောတဲ့ကပယ်လိုက်လို့ပြန်နောက်ကလက်တော်ကလေးလိုက်ရတာဒုက္ခပယ်ချတယ်သင်ဒီဖွားရရောက်သွားတယ်အမှန်ကိုပြောတာဟုတ်တယ်အမှန်ပါလားလက်တော်ကလေးရောက်လာတဲ့ဒါဒါမြိတ်ပါဘူးဆိုပြီးချက်လက်တော်ကလေးကိုဟုတ်တယ်ဆိုတာပယ်ချတာနဲ့သင်ဒီပြောတယ်ဒါမှပြောတဲ့ကအမှုသားတော့ပါအမှန်ပါလားတက်ပြရကြီးပါလားတက်ပြရကြီးမာနကဝင်မှုပြီးသူတို့ပြန်မကြီးဝန်ထဲဝင်ကုသေးကြတာသူကပြောဆိုနေတော့ဒီကံဝေရကဇမတရားမဟုတ်ရဘူးသူ့သိကိုရတာရေပေါ်လာသူ့သိကိုရဟဲ့မာနနဲ့မသိဘူးနဲ့ပြန်မနေနဲ့မဲ့ဒီကားလို့ဆိုရင်တတ်တော်ရည်ကိုအလုံးစုံပေါ့အဲဒီမှာသင်္ကုန်းမျိုးပါပြီဥပိ္ပန္နရဲ့ဒီလေးနဲ့မိတ်ဆွေဖြစ်နေတာနဲ့အမှန်ရှိခြင်းနဲ့သူသူကြောက်ဖြစ်ပါတယ်မင်းကဇမတရားလိုက်နေကြတာမတခုရောတွေမှာဝန်ထဲဝင်ကုကဖြစ်ကြတာနဲ့ဇမတော်ကြီးကလားနာလာပြီးကြတာတရားမြောက်ဟောနေတယ်ကြီး။မင်းမနဲ့မသိဘူးပါလေလားလို့ဘုရားပြောတယ်။အင်းဆက်။ဓမ္မတို့သံဃာနယ်ထဲမှာတက်သွားလို့အမှန်တန်ကပ်ရဲ့ခြင်းနဲ့ကွာလို့မန္တပ်ဖဲဆိုတာဘောကြ။သံဃာ။အဲဒါကဘုရားကြီးကဘယ်ကွာမင်းကိုနိုင်ခိုင်းရဲ့မြဲတယ်ကြီးကြတယ်မင်းကိုကြီးရတယ်နိဗ္ဗာန်ကိုလို့သင်ခဲ့လိုက်ပြီ။မင်းကြောင့်ငါပြောပြပါမယ်။မင်းနဲ့ငါပညာလာလို့ဆိုတော့မှတ်လိုက်တယ်မှာ။အဲ့ကလေးမဇ္ဇကအမေနဲ့ရင်ကမတော်သေးဘူးဆိုတော့မဟုတ်ပါဘူးအမေနဲ့ကပါပါတယ်တကယ်ရူးကြတယ်အခုမပြတ်နဲ့တက်ပြီပြုံးမဟုတ်ပါဘူးဒါကဒါတော့ဒီမိမယလေးကြီးဖြစ်ခဲ့တယ်ယလေးကြီးဖြစ်တဲ့ခါကျတော့ကျန်နေသမ်းရပဲအဲ့ဒီသမ်းရတဲ့ခါကျတော့ရညကမ္မတက်ကနရသွားတဲ့ခါမှာလေလေညာဒီကအိပ်ကြော်နေတော့မားရကသွားကျင်တော့သွားလို့တဲကံနဲ့ပြန်ရောက်ပြီးတော့နေလေကြလေရှင်နေတဲ့လူကြီးဒီအကုန်တရားမှမြင်တဲ့အခါကိုရပြင်ပြရမယ်တင်ကဝိညာဉ်ရတဲ့ရသေးသေးနေတော့ဉာဏ်ဉာဏ်ကပ်ခြင်းမဟုတ်မသေးပါခြင်းနဲ့ရေလေလာပါခြင်းဒီသုပိတ္တကုန်းနဲ့ပြင်ပေးလိုက်တဲ့အဲ့ဒီကုသိုလ်ရပြင်ပြမှာဖြစ်တာအာမေန်။ဒါမကျော်လဲနဲ့ပြင်သေးတဲ့အတွက်ဓမ္မပြေလာတာဒီနောက်ပါပြင်သေးရင်ကမြေကမှာအကျင့်နဲ့တော့မင်္ဂလာကမ်းလာလို့တဲ့အခါမှာဒီကြီးတို့ကတော့သေလေးသမောရဲ့ရှိတဲ့ဒီကကနေတဲ့အချိန်မှာရေသံငရားကြီးကဒီလိုလေးတဲပြီးတော့ပြီးကြတယ်ငါ့ကိုအေးမြန်ပြီးဘူးဆိုရေတဲ့ကငရားကြီးပေါ်လာတော့ခဏနေမှသူကျောင်းသားမှပြောနေတာကြည့်ရတာတည်းလုံးအော်လံကြတော့ဘာပါလိမ့်မယ်ဆိုပြီးဒီကကဖြစ်လိုက်တော့ငရားကြီးကအခုရေထဲမှာပြောလို့သိကူးနေတယ်သူကနိုင်ရင်မှမသေးသေးနဲ့ဆိုပြီးဇလုံးလုံးဖန်ရင်းပြီးဒီကကကဘူးနဲ့ပြရတယ်ငရားကြီးရေထဲပြန်လို့အဲ့ဒီကုသိုလ်တွေကြောင့်တဲ့ဇံမကျော်ပဲနဲ့ဒီလိုတင်ကဇမာကြီးဖြစ်လာတာ။ဟုတ်ရှင်းပါပါသူကြောင့်ဖြစ်တယ်။သူကမလို့။ဒါကြောင့်မင်းကဒါမင်းကဘုရားနောက်ဘုရားသိရင်လည်းမပြောသေးဘူးလို့မင်းကဆိုတာမိတ်ကံကကသိတာဘောကမင်းနဲ့ငါကပညာရှိလို့ငါကသိတာဘောဆိုတော့နည်းနည်းအောက်ကျ။နည်းနည်းအောက်ကျ။ဒီကနေကတော့ဒိဋ္ဌိတွေခွာပြီးကြတာသူအရိယာဖြစ်ဖို့ဟောလို့ရကြောက်လို့လေငကုပြန်ရနေတာဘောဓရပါဘုရားအဲ့ဒီမှာဒီကပါတဲ့ဒီကတော့ငကုတို့ကြည့်ပါရဲ့တဲ့ပြုတ်ကျောင်းတယ်ကောင်းကောင်းသိတယ်ဆိုတာယုံကြည်ပါတယ်တဲ့တို့ရတယ်ဒီကတော့ကဒ
ုတ်တယ်လို့ပြောတာမှမင်းလူမပြောတဲ့ကလူကြီးရဲ့ရင်မှမယ်ဆိုတော့အတော်လေးတော့ပြင်းတယ်မချော့ဘူးချော့ပါဘူးရှင်ကြီးကမှတဲ့ဘုရားကမလေးလာကြည့်သေးတယ်တရားကတော့တကုတ်ပြိုင်မှုလို့ပဲဘာလို့ဒီကအိမ်ကလည်းတူမဆုံးဘူးတကုတ်ပြိုင်ကြီးကလည်းလို့ပြိုင်ကြီးကိုချုံးနေပြီးပိုင်တယ်ဒီကလူကြီးကတော့ဘာလို့လဲဘာလို့လဲတကုတ်ပြိုင်လည်းတော့မဲရခိုင်တယ်ယမန်ဆိုင်တတိကလည်းကိုကိုလိုကိုရတဲ့ဥက္ကနာလို့ဆိုတော့ပတ်တယ်ဟုတ်ပါဘူးဥက္ကနာကိုပြိတ္တိနေကြတာရှိပြီပြန်ပြီးဖန်ရမ်းလိုက်ကြီးမိုက်ကြီးတယ်များဆိုတော့ဒီပုံစံကလည်းတော့ဒီပုံမှန်ကြီးတော့မှသူချာနေတာ။ချာနိုင်လို့ရှိရင်လည်းသူချုံးပြီ။မချာနိုင်လို့ရှိရင်လည်းဒီတော့မှသူတက်။ငယ်လို့ဒီလိုနေတယ်လို့ဒီဘောကပြဆက်တယ်ကြည့်မျိုးနဲ့။သူပုံကြတာ။တရားကဒီလိုပဲလေ။ဒါပြမင်းကလူပုံနေတယ်ဆိုရခြင်းသူလူပုံနေတယ်ဆိုရခြင်းပြန်ပုံတာတော့ပါ။စိတ်ကမရှိပါဘူး။ဒါမရောက်ရပါမယ်ဆိုတော့သူကညမာရဲ့ဆုံးတဲ့ပြိတ္တိရေရဲ့ဆုံးတဲ့ကြံတော့ပါပြိတ္တိရေရဲ့ညမာဆိုတာကဓမ္မလူကြီးတွေကဓမ္မရေကြားမှာပါတဲ့ကပြောရတာလေရှင်ကြီးကအဲဒီအဲ့ဒီကိုသူကပြန်ပြီးတော့သူ့ကိုယ်ကိုခံရခံပြီးတော့မပေးဘူးဒီနေရာရောက်အောင်မပေးဘူးဒီနေရာရောက်အောင်မပေးတော့ခံရတာလေသုံးမှာပေါ့လေသူကလည်းလုံးနေနေတာပေါ့ပြည်အောင်မှာပုံရဲအဲဆောင်းဆောင်ကလေးပုံနေလဲအဲဟိုရင်ကြီးဟိုပုံရောက်ခတ်နေတယ်တကယ်အဲ့လိုဒီပုံရောက်ခတ်နေတယ်နာဝိယဟောရောက်ပြန်ပြီးကတည်းကညီကြီးကြီးပါတော့ပုံတာတော့ဟောပုံနေတယ်ခုခဲ့တာဟုတ်ပြန်တော့ပါရိတ်ရိတ်ပြန်တော့မရဘူးဒီပြန်တော့ဘုံပြုခဲ့ရတယ်ရိတ်ရိတ်ပြန်တော့ပြုခဲ့ရင်ဘယ်ရောက်ကျန်ခုလိုကလည်းသိရတယ်အဲ့ဒီပြန်တော့မပြုရိတ်ရိတ်နေလေရုပ်ကောင်ပြန်သွားတယ်ဒီကလေးကဆက်နေတယ်ဓမ္မကြီးကလည်းဒီကျမ်းနာနေတယ်ဓမ္မကြီးကတော့ဗုဒ္ဓဓမ္မကြီးကပုံကောင်းလိုက်တဲ့ကျုပ်တို့မြန်သားပဲဆောင်းလက်ကြောင်းတတ်လို့အဲ့ဒီကသူရှိတယ်ကျဲလေးကတော့ခရင်းကမှရုံမှန်ပြေးသေးဘူးလေရုပ်ကောင်တာတော့ပဲငါလည်းနေရာလေးမှမြင်တယ်ဆိုတဲ့အတွက်ကျုပ်တိကားလို့ဆိုလို့ရှိရင်ပြဲတဲ့ရုံမှန်ပြေးသေးဘူးတဲ့ခရင်းကမှတဲ့ပုံကျုပ်ပြန်တယ်ဒါတော့ဘယ်ကံဘုရားကြီးကလည်းအမှန်တင်းနေတဲ့ကျုပ်ကလည်းဘာသာရေးရကလားဘုရားမိမိကလည်းဘုရားဆိုင်နေတယ်ဆိုတော့ကျောက်ပြင်းနဲ့ငါဆွဲချက်ပြင်းမယ်တဲ့ဘုရားပြောမာယာကဒီမှာပြည့်တဲ့တရားရောရှင်ကတော့ဘုန်းမိတ်ဓာတ်ချင်းအဲတခြားဒီဘုံတရားအောင်လို့တုံးတယ်လို့သူမှပြောလို့ပြောဘုရားဉာဏ်တော်ဉာဏ်တရားတော်ဘုရားဉာဏ်တော်ဉာဏ်တော်တရားတော်ဘုရားအဲဓမ္မကလည်းဒီနာရလည်းရှိတယ်ငါမကြီးငါကျုံတယ်ဆိုတာသိကြတယ်ဒီနေရာတရားဟောပုံရဟောတရားပုံရကဟောအဲဉာဏ်မဉာဏ်ကြီးဘုရားကြာဆရာသုဘကဗလာကြီးရဲ့ပုံတရားလေးရဆရာဆရာဒီကဘယ်လိုလဲပြောမယ်ဆိုတော့ဘုရားကတန်းနေတယ်အေးမဘုရားရှင်ကုရမေကြီးကအဲသင်္ချာတော့ဒီကလာဒီဘုရားကဒီနေရာရမဉာဏ်လို့ခေါ်တယ်ဘုရားတခြားဘုရားပုံရှင်မှာဆိုရတယ်ဒီဉာဏ်ကြီးတရားဟောပုံရဟောအဲ့ဒီဓမ္မရေကျုပ်နေဆိုတာဒကာဒကာတွေဖတ်ပါ။ဒါပေါ်လိုက်လို့ဖြစ်တယ်ဆိုတာသိအောင်နော်။အဲ့ဒီဘုရားကဘုရားကြီးကဘုံရံသူတို့ဘုံရံကဒီကနေဟောတယ်။ဝေပါဘယံဤကွာဘောဇဝိဝေဒိနာဘောနာဝိဝေဒိရှိနာမေတ္တအဘိဓမ္မာကြီးလူပိတ္တကဘုံရံဟော။ဝေပါဘယံဤကွာဘုရားဘောဇဝိဝေဒိနာကြီးရဲ့ဘယံဒိဋ္ဌိကွာနာမည်လေငါဘောရရပါလို့အမှန်တွေ့နေဘောရရပါငါကြောက်ဆုံးပဲဘာကြောင့်ဘောရရလူဝေဒီနာဘောတော်ကဘဒ္ဒရာရဲ့ငါဘောပင်းရလို့ရှာခဲ့တယ်ရပုံရဘူးဘောရရင်းကြံတော့ဘောရရတာသူရေကဘောအဖြစ်ကိုကြီးနေတယ်ဘုရားလည်းဘုရားရှင်ကငါမပြောရဘူးကျေးဇူးညတော့လေဒီဘုရားရဲ့မှာပဲပြန်ပြန်ကြောင်းဘုရားဘုရားဟောတဲ့ဉာဏ်ဘဝပံဗျာန်လေးကဘောကြောင့်ဝိတ္တဝေဒီနာဘောနာရူရိတ်ကြည့်ဘောဘုရားကိုပြည့်စုံမှုမှာနာရူရိတ်ငါဒီမနှက်တတ်ပါဘူးကွာ
နန္ဒေကသစ္စေခြင်းကိုလည်းနာဥပါလေနာဒီကလည်းဆွဲရမယ်မရှိပါဘူးကွာဆိုတော့ဒကာဓမ္မကိုသစ္စာဟောတယ်အမှန်ပါသစ္စာဟောတယ်သစ္စာလေးပါဟောလိုက်ဘဝကင်းရကိုသူစီရှာညာတယ်ဘဝလည်းပြန်ကြတယ်ဆိုတော့ဘဝလည်းပြန်ကြလို့တကယ်တမ်းပါပြန်ကြတာကဒုက္ခပဲဘဝလည်းပြန်ကြလို့တကယ်သာသနာ့မှုရတဲ့ကဘဝလည်းပြန်ဘဝပေါ်လာလိုက်ဒုက္ခပဲခိုင်းဆရာဓမ္မကိုသိရတဲ့ပြည့်ရတဲ့တိုက်ရတဲ့ပုဂ္ဂိုလ်များပါတယ်ဘဝကင်းရကိုနားမလည်တော့ဩဒီဘဝမတော့ဘဝပြန်လာတယ်ဒီဘဝကျင်းဘဝကျမ်းတာကိုဘောဆိုတော့သူစီကျမ်းတာတဲ့ကိုကျမ်းနိုင်တဲ့ကျမ်းရဲ့ခက်ကြီးစီလေးဘဝကျင်းရကိုရှားတော့ရှားတာပဲလူဒီသူညာမှာမမီးတော့ဘဝလည်းဒီဘဝမကောင်းလို့ဘဝပဲကောင်းရတယ်မှာပဲကျန်ရမှာဘဝကျမှာဘဝမှာမယံလေးပါဘဝဘဝမယံလေးကိုသိပါမယ်အာဟာရရဲ့ဝိပုရေကိနာဘဝကျင်းရကိုရှားရဲ့ကြီးတော့အဲ့ဒီကဘဝရဲ့မှာဘဝသိတော့နေဘဝသိရတဲ့ကဲကသစ္စာမသိခင်တော့ဘဝလည်းဒီတန်ပဲမှန်ပါဘူးဒါကဘောပါပဲဘောပါပဲဒကာရမလို့သင်္ခေတ္တသာသနာတော်မှာသင်္ခေတ္တဘောများတော့တမယာငါဘဝမကောင်းဆိုတာတော့ဒီလေသိရင်ဒီညာကလည်းငါဒီဘဝကိုထုတ်ရဖြစ်နေနိဗ္ဗာန်မသိတော့အဲဒီဘဝကဘဝကြောင်းလို့ရှင်ကောင်းလို့ဆိုပြီးကောင်းလို့ဆိုပြီးငါမှာဒီကနာချေတယ်လို့ခံရတယ်ဘဝကြီးကကြောက်ရှိတယ်ဗျာမှန်ပါရှင်းရပြန်ရရဲ့အာရုံပြန်လာတယ်ကဓမ္မတွေလိုက်ကလေးနည်းနည်းပဲသိပြပါလေရှင်းရလို့သစ္စာမသိဘူးဒီရောတဲ့သစ္စာဒုက္ခကတိချင်းနဲ့ဒီရောတဲ့သစ္စာကိုရှင်းရလို့ယခုဘဝမှာတဲ့ဖြစ်တဲ့အဆုံးဖြစ်တဲ့နိဗ္ဗာန်မသိလို့ဖြစ်ရင်ဘဝနဲ့ပြန်ကြတယ်မှန်ပါကြရပါကြရမယ်ဒီဘုရားမကောင်းလို့ရှင်နေကြည့်လိုက်ရောသူတည်မနေသေးခင်ရလို့ရှင်နေတော့ဘုရားဒီခင်ရနဲ့ဒီနာမျိုးရှင်ကျင်းရပါလိမ့်ဆိုပြန်ပြန်ကြဒီဘုရားဘုရားတော့ဘုရားညာပါဘုရားနာလို့တည်ဒီကိုယ်ရည်ရရဲ့ဘုရားကြီးကြောက်ကြလုံးလို့ဘုရားကျင်းရရှားလိုက်တာဘာပြန်တွေ့စစ်တာမပြီးတော့ဒီရောကစစ်တာမပြီးတဲ့အတွက်ဓမ္မကဘုရားလည်းကျင်းရအဲဒီကံကံရာလေခဲ့တာပဲဒုက္ခကလည်းသူချင်းရဖြစ်တဲ့ဒုက္ခကြီးဘယ်ကကရမှာမကြဘူးဘယ်ကကရမှာအထုတ်လို့တော့မရခဲ့ဘူးအထုတ်တဲ့ဒီကိုလည်းပိုင်ပိုင်နေနေမရဘူးဘဝထုတ်ရဆိုဖြစ်တဲ့ထုတ်ရဘူးဒီလိုတော့မတွေ့ဘူးမတွေ့တော့ဒီဘဝမှာပြင်ဦးဇင်းနိုင်ရင်ပြင်းပြင်းလို့ကြီးနေဒီခန္ဓာကြီးကပြန်တွေ့နေရပြီဒါဦးဇင်းနိုင်ရင်ပြင်းပြင်းတော့ဘောကံတရားမျိုးမတွေ့ရပါဘူးသိသားနဲ့မတွေ့ရပါဘူးဒီနည်းနဲ့မတွေ့ရပါဘူးဒီနာနဲ့မတွေ့ရပါဘူးဒီလားဆိုရဲဘောကိုပြန်ပြန်ဘောကင်းရကိုပြန်ညာတော့ဘောကံညာအဲ့ဒါညာယခုချိန်လေးပါဆရာကြီးတွေပြောပါတယ်သိရင်သိကြပါတဲ့သစ္စာတရားကိုနော်မမေ့လို့ရင်ခင်ဗျားတို့ယုံဖြစ်ပါတယ်တော့တဲ့ကဒီဆိုတာတနည်းချုပ်ပုတ်လေးတော့ဝတ်တယ်သူကကြောက်ရတယ်ခင်ဗျာကြောင်လာတဲ့သူကကြောက်တွေ့တာဟုတ်ပါဘူး။အဲဒီကဘာလုံတဲ့ကြုံကလေးတော့မပေါ်ပါဘူး။ဟုတ်ပါဘူး။ဒီကိုသူရတာဟုတ်ပါဘူး။ဘာလို့လဲ။ဒီကြီးလည်းခိုင်းနေသေးဒီနာပဲ။ဝေ့ရယ်ဆိုတာ။ကျင်းနေရော။ဟောဒါဖြင့်ဒီလိုပေါ်မှနေရတယ်ဒီလိုပဲတက်တော့ပြေချက်ကလန်းလန်းလောက်ဒီကလာ။ဒီကြီးကြီးကျင်းနေတဲ့ဒီလိုမျိုးမပွဲရမပွားရဖြစ်ပါလေ။ဒီပေါ်ကျဒီရမ်းနေတော့ဒီထားကုန်မဲ့ကဘုရားရှင်လိုက်အပေါ်တွင်မှတ်တောင်းနေတော့ပြီတော့ပဲကျန်ကြပြီအဲခင်ဗျားတို့ဆိုတော့တော့ဘုရားလေးကလည်းမြန်ပါဘုရားလေးကလည်းရောက်တော့ဇာတိလေးကလည်းမကြဘူးဘုရားဘယ်လိုမြန်နေတာလဲသိနာဘုရားဟောကြဘုရားအဲညီရောတဲ့သစ္စာတဲ့ဘုရားကဘုရားညီရောတဲ့သစ္စာမသိတဲ့သစ္စာဘယ်မှာဒုတိယဝါမကောင်းလို့ဘုရားပြန်အနာလေးကိုရတာပဲရတယ်ကိုပြရပါလိမ့်ကိုပြရပါလိမ့်လားဘယ်ပြန်ကြဘဝလည်းပြန်ပြရပါအဲခဏနေဒီုံပိုက်နေပါသေးတယ်ဘုရားမြေမောလို့ခုံရေမောပြန်ကြဘုရားမြေမောလို့ခုံရတာရေမောပြန်ကြရေမောပြန်ကြအခုယူလိုက်တာတည်းမှာဖြစ်ဖြစ်တောရတယ်မှာဖြစ်ဖြစ်ဇေလောင်းမောကဝေးနေတာမှာဖြစ်ဖြစ်ဘုရား
ဒီဘုံမှာပြန်ပြတယ်ညာလို့မရဘူး။ဘုရားရဲ့ဘုံနဲ့ကြည့်တာ။သမာ။ညာမနာမရဘူး။သမာ။ဘောပင်းရသူကြီးလေးမသိပါဘူး။ဒီကြည့်တော့ဘုံဘောရင်းရသူမသိတဲ့ခါကျတော့အဲဒီဘုံနဲ့ကြည့်တဲ့ဓာတိကြောက်ပဲဒီဘုရားကျင်းဒီတော့ခါရတဲ့သူတိတိကလည်းမွဲ့တောင်းကြီးကလည်းမကူသမဏဆိုးရနောက်ဘုရားကျင်းဒီတိုင်းဒီတိဒီမွဲ့မျိုးနဲ့ဒီချင်းရမျိုးရောပါလိမ့်မယ်။ဒီကြက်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 ဆင်းလာတာတိုင်းကဘာမသိတာသိတာညီရောတာတက်တာညီရောတာတက်တာမသိဘူးဆရာတော်ကကိုယ်ကိုယ်တိုင်နဲ့ဒီလိုဆရာတော်ကလည်းသူလည်းရှိတတ်မရှိခင်ကကိုယ်လည်းဒီတိုင်းကြတယ်ယုံမှုကကြတယ်ဆိုတာဒီကရသိတာအဲ့ဒါကြောင့်ဒီမှာရင်းဆရာတော်ကပြောတာမလုပ်ကြတာပါนิโรธก็คือทุกข์นิโรธก็คือธรรมะก็ว่าจักครับนิโรธก็คือธรรมะทุกข์นิโรธอ่ะแล้วคือทุกข์นิโรธอ่ะทุกข์น่ะก็ว่าทิศาทุกข์เออทุกข์ทิศานี้ทุกข์ตาล่ะใช่ป่ะธรรมะก็ทุกข์ทิศาที่มาทุกข์ทิศาทุกข์ตาก็ว่าจักครับทุกข์ทิศาก็มีการกูอ่ะคือทุกข์ทิศาဒီကောဘောဇာနဲ့ဘောဇာနဲ့အော်ဘောဇာနဲ့အော်ဘုရားရှင်ကောင်းနေကြတာပါဘုရားဘုရားဒုက္ခဒေသနဲ့မပြည့်တဲ့ပုဂ္ဂိုလ်ဘုဒ္ဓဒေသကိုပဲရရပါလို့ဣစ္ဆရာလာငောင်းတာလာတာဒါရင်ဓမ္မတို့ဒီဘဝသင်္ခရကမလတ်ခင်ဘဝသင်္ခရကနဲ့တွေ့ရပါလို့ဆိုတဲ့အိဒိယကဥဒ္ဒရာထဲမှာမထုတ်ဘူးနော်မှန်ပါဘာကြောက်ကြရကောင်းတဲ့ဆရာပေါ်လာပါဘုရားခင်ဗျားတို့ဒုတိယကမာရေဒီလိုသက်သာတရားမနာလေးတဲ့ပုဂ္ဂိုလ်လေးစစ်တွေကိုဘုန်းကြီးကနင်းနေဗုဒ္ဓံကျောင်းတော်ကြီးတော့၆ဘဝနဲ့နှလားတယ်။နင်ဗုဒ္ဓံရဲ့ဒီနေ့ပါတဲ့ရှင်းဆုံးတာချင်းအမိဘကြောက်ကြရတယ်။နင်တော့ဘဝရည်ရည်ဆိုတော့မယ်။ဒါပဲပေါ့လား။ညီမလား။ဘဝရဲ့မနေပြီကရဘဝကပဲပြန်ပြီးကြလားအမိဘကလည်းဉာဏ်ချင်းဒီကြောင်းကိုပဲဟောလို့ရှိတယ်။ညီမလား။ဒုက္ခကိစ္စရဲ့နေပြီဘာရာကြောင့်ဒီကြောင်းကိုဟောလို့ရှိပါလဲ။ဘုရားရှင်ရဲ့ဉာဏ်ကြီးကြောင့်တော့ဟောရည်ရှိတယ်ဆိုတော့ဘုရားသိက္ခာမြတ်ဘောမှာတော့ပါအဲ့ဒါဘုရားအုံးမသိဘူးဆိုတော့ဒါကမှဒါကြောင့်ဘုန်းကြီးကသလားမျှပါတယ်ခန္ဓာကိုယ်ကိုဖြစ်ပြလိုက်တမ်းပါလိုက်ရင်ချင်းဒီခန္ဓာကြီးကသုံးတော့ပါလိမ့်မယ်လိုက်ရင်ကလည်းဘုရားမဟုတ်လို့ဟောပါအဲ့ဒါသုံးတဲ့အခါကျတော့ဟောဒါပါသုံးတာပါလိမ့်မယ်အဲလိုဖြစ်ချက်မှပဲရတာပဲဒီတော့ကကြာတယ်ဒီကကသုတ်သံနာတာဆိုတော့ဘုလိုမှုဆိုတာမှန်ပါဘူးဒါရဲ့ဒုက္ခအခုရှိလို့မဆိုဘူးလားမှန်ပါဘူးအဲ့ဒါကိုထောက်ပြရင်ပါဆိုကြဘူးမှန်ပါဘူးအဲ့ဒါဒီသားလည်းရှိရပါဒီကံကအဆုံးမှရှိမှန်ပါဘူးဖြစ်တဲ့အဆုံးမှမှန်ပါဘူးဖြစ်တဲ့အဆုံးမှရှိနေတာကိုဘုရားတရားတော်မှတ်လိုက်တာဟောဘုရားကပြန်တောင်းတာတော့ယခုလည်းဖြစ်တဲ့ဒုက္ခသစ္စာနောက်လည်းဖြစ်တဲ့ဒုက္ခသစ္စာနဲ့ယုံမှုပြန်ရောက်မှန်ပါပါ။ဒီမောလို့ကုန်ပြုံမှုပြန်ရောက်မှန်ပါပါ။ဘယ်လိုများဆိုပါ။ဟုတ်ပါဘူး။ဟောပြ။ဟုတ်ပါဘူး။အဲ့ဒါကြောင့်ခင်ဗျားတို့သစ္စာမသိသေးလို့ရှင်းတယ်မသိသေးရင်မနာကြပါမသိသေးရင်လည်းခံတတ်ရှိပါမှန်ပါပါ။ဘာကြောင့်ကြောက်တာဖြင့်ဒီကသာလို့ခြားတာခင်ဗျားတို့ရှိတယ်ဒီလိုဖြစ်လို့ပါ။ဟုတ်ပါဘူး။ဘာကြောင့်ဒီကောင်ကြီးကြားဖို့ပြောအာဒကာဒကာတိတ်နေသစ္စာဆိုတာဘာပါလဲမလို့ဒုက္ခဒေသဆိုတာဘာပါလဲမလို့ဆိုရဲကြတယ်နည်းတန်ရမရှိနော်ခင်ဗျားတို့သာသနာ့ဥပမာရတာရတာဝေဒနာပဲဆိုတာလူတိုင်းရှိပါဘူးဒုက္ခဝေဒနာပဲဆိုတာနည်းတော့ဝေဒနာတွေဆိုရင်တော့မှန်ဘူးလားဒုက္ခဝေဒနာတွေနဲ့ရှိတာခန္ဓာမရှိတာလည်းမဟုတ်ဘူးခန္ဓာမရှိတာဘောပါသာမကြည့်ရခန္ဓာမကြည့်ရရှင်းမလားတရားခန္ဓာဝိရခန္ဓာလားမှန်ပါဝိရခန္ဓာကရရတာတော့ဆွပြောက်သွားတယ်သာမကြည့်ရတော့လေဒီဝိရခန္ဓာဘာသစ္စာဒုက္ခဒီဒုက္ခသစ္စာလည်းမကြည့်ရဘူးခမည်းတော်ဉာဏ်ကြည့်ပါမှန်ပါအဲ့တော့ဒုက္ခသစ္စာဆိုတာဘာလို့လဲတဲ့အခါကျတော့ဖြစ်ပေါ်မှုနဲ့ပြည့်စုံမှုမှန်ပါရှင်းညာဖြစ်ပေါ်မှုကျေလို့အဲ့ဒါကသစ္စာပဲခင်ဗျားတို့ကစာကြီးရဲ့သစ္စာဆိုတော့ကျေနေနေသိခဲ့တယ်နော်။ကျန်ကုန်တော့ဟောတော့ဟောကြတာပဲ။သိခဲ့တယ်နော်လို့ဆိုပြီးဘွားတော့နောက်ထုတ်ပါ။အာမေန်။ဒါကနောက်မှ။ဟုတ်ပါဘူး။ဟုတ်ပါဘူး။အာရမရတဲ့ကာရမ။ဟုတ်ပါဘူး။မဆုံးတယ်သစ္စ
တာဆိုတာတရားတော်မှနေတယ်ဆိုတော့ဘာမှမဟုတ်ဘူးလေရှင်းပြပြတာကတစ္ဆာလားမဟုတ်ဘာဖြစ်ပြီလဲတိက္ခာသိက္ခာဖြစ်ပြီလဲတော့တိက္ခာဝေဒနာဖြစ်ပြီလဲတော့တိက္ခာဩသစ္စာကလည်းကျားလာပါတယ်တရားကတော့ဝေဒနာဝေဒနာသဘောဆိုင်တိက္ခာသိက္ခာသဘောဆိုင်တိက္ခာလောဘလောဘသဘောဆိုင်တိက္ခာဒေါသဒေါသသဘောဆိုင်တိက္ခာသစ္စာကသိက္ခာသဘောဆက်တာဘူးဒီသစ္စာကြီးပါသိတာသိမှာပင်ကိုယ်သဘောသွက်တာဘူးကြီးသိတာဥပရရတဲ့ကကိုကရရရမရှိတာရရတဲ့ပင်ကိုယ်ကမသုံးလားသုံးပါဘူးသူပါတဲ့ဆက်ဒါသွားနေတဲ့စိတ်ကလေးကဟုတ်ဟဲ့သွားနေတဲ့စိတ်ကလေးကသက်ကုန်သွားချင်တော့ဘယ်သွားနေတဲ့သဘောလေးကသူမသုံးလားသုံးပါဘူးသာရဏေယျရပ်ရသွားတော့ပြေမောကောသုံးပါဘုရားဘုရားဘုရားဒီမှာသိဖြစ်နေရဲ့ကွာဘုရားသစ္စာအသိထွက်ပါလားမိမိညံ့ပေးတာကကိုယ်အမြင်ပါနေတာတင်နဲ့နဲတဲ့တရားကိုယူဆိုနေတာတင်တဲ့ကောင်ကတရားလို့ကံတာပြေမောကောသတ်တာဘူးဒီသစ္စာဒီမှာလာတယ်မှန်ပါဘုန်းကြီးကလားတင်ပေါ်ကောသတ်တာဘူးဒီသစ္စာသစ္စာဒီမှာလိုက်တော့ဩတာချင်းအန္တရာယ်မှာသင်္ကိုယ်သဘောကိုမဆော့နိုင်ရှိသေးရဲ့ဒီမှာဒါရင်ဒီကနေ့ဘာသက်သာမဟုတ်ဘူးကိုကတော့ကိုပေါ်တော့သက်သာသက်သာပဲရသင်္ကိုယ်သဘောကိုသွက်တာပါတယ်ကဘာမှမရှိဘူးအဲဝေဒနာပဲရှိရတဲ့ဒါကြောင့်သူ့သဘောကိုဆုံးသွားတယ်ပညာရရတယ်ဘာသာတဲ့ပညာပေါ်တော့ဟောမဟုတ်ဘူးလားဆိုတော့ပညာကဆုံးသွားတယ်ပညာရရတော့ဟောပညာဆုံးတယ်ဟောမလို့တော့လားရှင်သာဘောပဲသာမန်သစ္စာဘုရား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 အဲဒီလိုဘောဇ္ဇနာရဲ့ဒုက္ခပြေစာသမာဓိပြောတာကမကြိုက်ဘူး။ဆိုတော့အော်ဒေသနာရှိတဲ့ဓမ္မကံကြီးပြောကြည့်တယ်ပင်မောဘောဇ္ဇနာအဲ့ဒီ။ဓမ္မကံကြီးရှိတဲ့ဘောဇ္ဇနာဒီလိုသွားပါသေးတယ်ခါကြတော့ဘာလဲကအဲသူမရှိမှကောင်းတာပဲ။ပင်မောဘောဇ္ဇနာကြီးကပေါ်လိုက်ဆုံးတာပေါ်လိုက်ဆုံးတာပေါ်လိုက်ဆုံးတာဘုရားလည်းဆက်တယ်ဘုရားလည်းဆက်တယ်အမေကြီးတဲ့ညီမကသက္ကံဟာပဲလို့ဆိုတာ။မြစ်ပါကြီးကဘုရား။ညီချောင်းပါ။မှန်ပါ။အပြောင်းပါနဲ့။ဘုရား။ရတယ်ဘုရား။အဲ့ဒီမှာဘုရားကလည်းမှတ်တယ်။ကိုယ်ကနေတည်နေရင်ဟုတ်။စိတ်တည်းရှိကြရလား။စိတ်တည်းကလည်းမြန်မာလား။မြန်နဲ့စိတ်ပလား။ဘုရားကဘုရားကမေးတယ်မေးတယ်။မေးတယ်။ဘုရားကကြီးတဲ့တရားကိုသိနေတဲ့သူ။ပြီးပါလား။ပြီးပါလား။ပါပါမေတ္တာပြည့်တဲ့နေ့သူ့ဘဝကိုသူမြတ်တယ်မလားမြတ်တယ်မြတ်ပါသူ့ဘဝကမြတ်တယ်ရှင်ရှင်လက်ဝိညာဏလေးရမယ်ဘဝမျိုးမှာဇမာကြီးရပြည့်ရအဲမာနကြီးပြည့်ရပြည့်ရဇာမင်းကြီးပြည့်ရပြည့်ရသူ့ဒီဘဝကြီးတင်ကုန်ဘဝဆန်းတယ်ငါဘဝတွေကဒီတိုင်းပဲမလားဘူးလားဟုတ်ပါဘဝကိညာလည်းစိတ်ပါတော့ဘူးမလားဘူးလားလားဘဝကိညာလည်းစိတ်ပါတော့တယ်ဆိုတော့သူတတ်တာလားညံ့လာပါတယ်။အဲဒါကတော့ဒီလိုနဲ့ဆိုလို့ချင်းညံ့တဲ့ဘုရားကအမြင်မှားတော့တယ်ချင်း။အပ္ပဒိဋ္ဌိတော့အမြင်မှားတော့ဒိဋ္ဌိတော့ဘုရားကတော့ဘုရားကလည်းအာအပ္ပဒီဘဝနဲ့ဘုရားနဲ့တောင်းတာကဉာဏ်ရှင်မသိတောင်းတာလည်းဉာဏ်ရှင်နဲ့ကျိုးတယ်။ဒါမှမဟုတ်ဉာဏ်ကဉာဏ်ဆက်ပါရင်းနဲ့ရတယ်အိနာကြီးကလည်းသုံးသံဃာဗုဒ္ဓရေနဲ့ဆုံးနေပေါ့ဗျာ။ဘုံလား။အဲ့ဒီကြတာပါရမီနောက်ကဉာဏ်ကဆင်းရဲပြီးဒီမှာပြန်ပါမှာဘုံကဘာသက်သာလာမှာလဲ။သူဘာဖြစ်ကြလဲ။ပါလို့မှာတော့ပါလို့ပါလို့ဘုရားရေမှုရှင်လေးကတော်ပါဘုရား။ဉာဏ်ရှင်ကြီးကိုဒီနေ့ကျင်းနေကြရတယ်ဒီကြီးပေါ်တယ်မနေတော့ပါဘူးတာဟုံတော့လေဒီကြီးလည်းပြန်ကြတော့ဒီကြီးကြီးပေါ်တယ်ဒီပြန်ကြီးနဲ့ပြန်ကျင်းနေဆက်နေနေရတော့ပြန်ကြတယ်ဟုတ်ပါဘူးဒီနေ့ကျပြရတယ်ဒီမှာအဲသစ္စာမသိသေးလို့ရှင်းတယ်အန္တရာယ်မှာသစ္စာကိုမသိသေးလို့ရှင်းတယ်
တခါတော့မှာဘဝတဏှာဆဲရခင်ဗျားတို့ကတ်ဘာလဲဆိုရဘဝတဏှာဆဲရဘဝတဏှာဆဲရကြတာပါလေဒီဘဝလေကိုယ်ဒီဘဝရင်းနဲ့ဒုတာကြီးရင်းနဲ့ရောက်နေတယ်လို့ရှင်းပြအာဒီဘဝမျိုးပြန်ကြောပါဘဝတဏှာပါလို့အဲ့ဒါလည်းဘဝတဏှာရဲ့ဒနာဥပါဒါခံဆိုပြီးတခါတော့ခင်ဗျားတို့သောဘောပြန်ဆက်တယ်ဒနာဥပါဒါခံသံဃာဘဝပြီးတရားဘဝတဏှာဒီဘဝပြောနေရင်ဘဝတဏှာဘဝကြအဲ့ဒါကအဲ့ဒါကငရမေကြီးကသူ့ပုံရင်းဟောချတယ်ဘဝကိုနာပြီးရဲ့ဘဝဘဝလည်းရကြတဲ့ကဘဝလည်းပြန်ပြောင်းရောက်ပြီဘဝရတာဒီကြပါလေပြေပြန်ရဘဝနေပုံတော့ဘုံနဲ့ယူလို့နေပဲပြန်ကြအဲသာရနာဘာနာချရရတာဒါကြောင့်ဘဝတဲ့ဘဝကနာမုံးပါရတဲ့ဥလာလည်းငါ့ကုံကမုံးပါရတဲ့နာရယ်လည်းမုံးပါရတဲ့ဘုံနဲ့မုံးရကဘဝကင်းရပြန်ကြတော့ဩသက်တယ်လို့ပြရတယ်မသက်တယ်ကမာပြရကောင်းလို့ဘဝပြန်ကြဘုရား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 အဲ့ဒီနေရာမှာကုရတဲ့အတိုင်းခင်ဗျားတို့ကလည်းဖြစ်တုပ်ဖြစ်ပြီးတော့သူတို့ရဲ့ချမ်းသာတယ်။နောက်ဘုရားတော့သူတို့ရဲ့ချမ်းသာမှုပါပဲ။ဘုရားပြန်ကြဘုရားကြောက်ရအောင်။ဘုရားရဲ့ဗာသစ္စာလည်းတော့ကြက်ခတ်လိုက်ကြမှာဘုရား။အေးဒီဘုရားနောက်ဘုရားဓမ္မဘုရားဆိုတဲ့ဒုက္ခသစ္စာတွေဒီဒုက္ခဘာလို့သူဒီကားလို့ဆိုတော့ပြောလိုက်ပြန်တော့ဘယ်ပြန်ရပုဒုက္ခပြန်ရမှန်ပါဘုရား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 ဝရဏကအဲပြည့်စုံတဲ့လူသားကကျုံးွယ်အဲတော့တပ်ဖို့ရှင်လူတဲ့တို့ရင်တပ်ဖို့အကောင်းဆုံးပြလို့ပါပဲထောက်တည်တဲ့ဒီလာကတော့အကောင်းဆုံးရှိပြီးတတ်ပါပဲဆိုတော့လာပြီကိုယ်ကြီးမှန်ပါပါရေမုန်းတဲ့ရုံလူပဲနော်မှန်ပါပါကြံကြံကြဒီလိုပါပါအဲညာသစ္စာကြီးကိုတော့ရည်ကြီးရည်ကြီးပါဆောရပါလားမှန်ပါပါတောင်းရတယ်ခင်ဗျားတို့ဖြစ်ကြပါတဲ့မှန်ပါပါဒီစစ်တဲ့မျိုးခဏခဏမျိုးခဏခဏသေးတဲ့ခဏမျိုးရောက်နေတယ်အဲဖြစ်တဲ့မျိုးတော့ဘယ်ရည်မျိုးဆိုတော့မှအာဖြစ်တဲ့သုံးပါအင်းပါပဲမှန်ပါပါမှန်ပါပါဖြစ်တဲ့သုံးပါအင်းပါပဲဆိုတော့ဖြစ်တဲ့တော့ကိစ္စလေးသာသုံးပါလာကအင်းရတာမျိုးရတယ်မှန်ပါပါဒီကဖြစ်တဲ့သေးတဲ့ပုံမှာဒီရတာသစ္စာရမှန်ပါပါဒီကလေးကတော့ဘုရားဒီရတာကိစ္စဆိုတော့ဖြစ်တဲ့အဆုံးကြီးတယ်။မှန်ပါဖြစ်တဲ့ဒုက္ခသစ္စာမှမမသိသေးတဲ့အဆုံးကိုစိတ်ပါ။မှန်ပါ။အင်းကြောင့်ဘာသာရမလို့လက်ကြီးကရှားပွားနေတဲ့အဲသစ္စာမျိုးပိုင်းညာနာဒီဥပဒနာညာကကွာ။သစ္စာမျိုးပိုင်းညာဆိုတော့ဘာသာရဲ့မင်းတို့သူ့တွေဖြစ်တဲ့ကိုမြင်တဲ့ညာကွာ။သိတာကွာ။မှန်ပါ။ဘုရားကအဲလိုဖြစ်တဲ့မြင်တဲ့ညာဒီသစ္စာဖြစ်တဲ့ညာနဲ့ဘောရရဘောရရဘောရရအဲ့ဒါပြန်ခင်ဗျာဒီလိုနဲ့ပြန်မို့ဘာအာရုံပြုအောင်ရှိကြကြမ်းပါတော့မှပြီရှိကြမ်းပါဆရာဘုန်းကြီးကအဲ့တဲ့ကဓမ္မနေတဲ့လူတွေလည်းသူတို့ပဲမတိုက်တွန်းတာတိုက်တွန်းပါဘာဖြစ်ဖြစ်နေတာပါသစ္စာသစ္စာဖြစ်နေတာခင်ဗျားတို့ကတကယ်ပါရဏဖြစ်တဲ့သစ္စာသိပြီအပါရဏဖြစ်တဲ့ဒီလိုရတဲ့ကမတိတော့နာရကျင်နာကြိုက်ကြကြရလေးကိုရင်ကြ။အဲဒီလိုရုပ်ကပြိဿရှင်ပိရိကနာကျေတော့ဒါတော့ဘယ်လိုမှပြန်ဒီဘုရားယောဂကနောက်တော့ရှင်ပါကူပြရပါလိမ့်ပြမှာပေါ့ဗျာ။နောက်တော့ပြန်ရတာလေ။ဒီဘုရားနာညာရောကွာ။နောက်တော့ရှင်ပါကူပြရပါလိမ့်။မာကျူးမှာ။ဘုရား။ဦးနာကျင်နာကြီးကလောက်ခါလား။အဲဒီကြောင့်သစ္စာသစ္စာမတိတော့မိုက်ထက်ကတန်တော်တယ်လို့ဘုရားဆိုလိုက်ဘုရားဘုရားရေဘုရားအောင်းကြီးတာဖြင့်ဘာလို့ဘုရားတော်ကလည်းတော့ဒီပုံရင်းဘုရားလက်ကဘုရားကြီးကကောင်းနေတယ်ဘုရားသူတို့ပုံရောဘုရားသစ္စာကြီးဟောတယ်ဘုရားဘာသစ္စာဟောဒုက္ခသစ္စာဟောအဘဝအောင်းလို့ဘာတဲ့ဒါဒီဘဝကဘုံပါရဲ့ဘုံနဲ့ဘုံများဆိုတာဘဝကြီးကြံကြံရောက်နေတယ်ကွာဆိုတော့ဘဝအောင်နေရင်တော့လာပါရဲ့တဲ့လာကြမယ်ငါဘဝတည်းကြံကြိုက်ယခုတော့ပြန်ကွာဘဝဟိုနေနေမှမနစ်သက်တော့ပါဘူး
ဆိုတော့ဘဝထွက်ရတဲ့နိဗ္ဗာန်မနှစ်သက်တာကမိညာသွားတယ်မှန်ပါဘယ်နှမှာဘဝလည်းပြန်ကြတယ်ဆိုတော့ဘဝပြန်ကြကြောင်းကသမှုရတယ်ပြန်ကြရဲ့ဘဝကဒုက္ခတယ်ဒီကသူ့ကိုယ်ရောသိတာလေးပါဟောတာမှန်ပါရင်းနေလားရင်းနေပါသူကင်းညာလေးညာရဲကြီးတို့ဘုရားကမြင်ရလားမမြင်ပါဘူးအမှန်တော့ကြားပါဘုရားဘာတရားတွေဟောသိတာပါဘုရားတရားဟောသိတာတရားဟောတော့ဗမာရီလားဩတော်ဒီကားလေးတသံတရားကိုဒီဗမာရီမှာရောက်တယ်ခါကလေးကခိုက်တယ်ညဲတယ်ဒုက္ခသစ္စာလို့ဗမာရီကမ်းလာတာမရှိဘူးသင်တာတော့ကြားရေးပါလားဒုက္ခသစ္စာသိခြင်းနဲ့တို့ဒီကားလေးတွင်ဖြင့်ပြောနေတာပါလားဆိုတော့သူကတလေးနဲ့တူနေပြီတလေးကဝနဲ့ကကျွန်းသာရှင်ကြီးကြတာခမင်းကြီးနေတာမဟုတ်တလေးကပါပေါ့ဗျာသူကကျွန်းသာရှင်ကြီးကြတာခမင်းကြီးနေတယ်ဗျာဝနဲ့အပူတက်ကြွားပါဘူးဗျာအဲ့ဒါကလည်းတလေးလေးကမသိရသူတင်ကြီးလေးနဲ့သူလက်ထင်းနဲ့တိုက်ကြည့်တာမရဘူးလားသူတင်ကြီးကဒီကားမှာမှန်ပါတယ်တယ်လေဒီမှာလည်းခင်ဗျားတို့ဒီကျင့်ကြီးဒုက္ခသစ္စာကြီးနဲ့ခင်ဗျားတို့ကတန်ရရောပြောနေပါပါသူတည်ကြီးကိုကိုင်းနေပါပါတကယ်ကအိုက်ကုန်တော့ပြီးပါပါရေရေရမ်းနေပါပါဘုရားမကြီးရယ်ဒီကကလေးကြီးကြီးရတာကဘာလို့လဲမထူးတော့ပါပါပါငါမသိခြင်းသေးဘူးလေမသိခြင်းသေးဘူးกว่าဘာကြောင့်ဒီကြီးတွေလမ်းတော့ပဲသိခြင်းသေးတယ်กว่าဒီကြီးကပါပါမကြဘူးလားပါပါသူဘောတော့လည်းယဉ်ကြီးလို့ရပါပါအဲ့ဒါလေးနဲ့သူနဲ့ဘုရားကလာမုံတန်းလာလို့သိတဲ့နေစိတ်နဲ့ပျော်လာရှင်ကြီးကလည်းဒီကဟောပေါ်နေပါပါဒါကြောင့်ဘယ်နည်းကမနဲ့လိုက်ကြလဲပြောတာဒါလေးလူလာတော့ကတော့လက်ရှိတော့ကြည့်နေသေးတယ်ဆိုတော့ဒါလေးကလည်းတိုင်းနေတယ်ပါပါကိုစော့တာလည်းရှင်ကြီးနဲ့ဒါလားဒီမှာဘုရားလေးကိုပါပါလက်ရှိကလားအတော်မတို့ဘူးလားပါပါနာမ်ပြောတယ်အောင်းနဲ့ဖြစ်တယ်ဒီတိုင်းပါပါနာမ်ပြောတာဖြစ်တယ်ဒီတိုင်းဖြစ်တယ်ပါပါအဲသာသနာရယ်ပြောပြီးဝိရအဲသာသနာရယ်ပြောပြီးသူကမလဲမြည်နေတယ်ကောပြောရင်သေးတယ်ဆိုတော့ဒါလေးကဘာသက်တာလဲရှင်ကြီးဒုက္ခသက်တာလေးဒါလေးနဲ့ပြောရင်ပါလေးရဲ့ဆိုတော့ခံကလေးကသူ့ဘာရရထွက်လာတယ်ရှင်ကြီးကိုသူနည်းနည်းလေးကြည့်တယ်ကစားနေတော့အမေကရှင်ကြီးတွေကူးရဲ့တော်ကြီးကခါလိုက်သူကမလောက်အောင်ဘူးလားဟုတ်ပါပါရေဆွတ်တယ်မဟုတ်ဘူးဒီကလေးကဘာသက်ဟုတ်ပါပါအောင်ပါလားဒီမျိုးလေးတွေတော့ကြပါပါရေးရလားပါတော့ကြပါပါဆင်းရဲတဲ့မျိုးလေးတွေတော့ကြပါပါရေးရလားပါတော့ကြပါပါဆင်းရဲတာတွေကသမီးလေးတွေအီးလေးတွေလဲအဲတို့ကိုယ်လေးကဆံမင်းလေးကိုသဘောပါအဲဘုရားရဲ့ခရီးတော်ဖြစ်ပါလို့မျိုးလေးတွေနဲ့ဆိုတော့ဒီကလေးကောင်းလို့ကွာနာဒီကလေးပုံစံလဲရုံးဖြစ်အစမလာဘူးလားတခါတခါလားဒီလိုပါသူများဆုံးတဲ့ရှင်ကြီးကကိုယ်ကမဟုတ်ပါတဲ့ရှင်ကြီးကမဟုတ်ပါဘူးအဲ့ဒါကိုရှင်ကြီးနဲ့ကိုယ်ကားနေတာပေါ့ဘာစိတ်လို့ဆိုလို့ဒီရှင်ကြီးကလည်းလေအဲ့ငါဒီတဲ့ဘဝမုန်းလို့ဘဝလဲရတယ်ကြားတဲ့ငါတော့တာနာရင်းမကြုံတော့ဘဝလဲကိုပြန်ရောက်ရှင်ကြီးကြီးလည်းပြန်သွားရပါဘောရဘာမလေးခင်ဗျားတို့သစ္စာမသိဘူးဒီမှာဒီနည်းတွေကဒီနည်းတွေကဒီနည်းတွေနဲ့ဖြင့်ဟောတင်းနေတဲ့ငါမသက်သာရလဲရတော့မှပေါ်မေးပြီးမှလိုက်ပြရတယ်အမသိကြလိုက်တယ်ဘောကနာဗရမေဆိုးလိုက်ဒီနည်းကတည်းကတော့သိနေလားမသိနေလားမသိနေပါဘူးဘယ်တော့ညကဘောသိတယ်ဟောတော့ဟောတော့ပြန်ရဟောတော့အဲ့ဒါလည်းဓမ္မတော်ဆရာကဘုရားမြတ်ကြီးဒီကွာပြန်နာမည်လေးကြတော့ဘယ်ဘကရမကြီးကိုသူတူပုံရင်းသစ္စာလေးပါတော့မှန်ပါတော့ကြဆရာပါသစ္စာလေးကဟောလိုက်တဲ့ခါကျတော့ဓမ္မရီကပန်းလေးလိုက်ရတယ်နော်ဓမ္မရီကဩငါတို့ခင်ရဲ့မှားပြီလားငါတို့ခင်ကြီးနဲ့ငါတို့ကစားနေကြပါလားသူတို့ခံနိုင်လို့သူတို့ပြောနေတယ်သူတို့ခံနိုင်တဲ့ဒုက္ခသစ္စာတော့အတုပါဘောကြ။အာနာပါ။အတုပါလဲဆိုဒုက္ခသစ္စာ။အတုပါဒုက္ခသစ္စာကြီးနဲ့ဓာကြီးနဲ့မဆွံ့နိုင်ဘူးလို့ဆိုတော့အတုပါဆိုရင်ရင်းရင်းနဲ့ပဲ။မသိနေတာလား။မှန်ပါ။အဲ့ဒါနဲ့ပြောနေတယ်ဆိုတော့ဩမှားလိုက်ပြီချင်းမှားလိုက်ပြီချင်းသူကြည့်ကြတာဓမ္မမျက်လုံးကိုဘယ်ရသေးလဲ။သစ္စာဘာမှမကြိုက်ညာမျက်လုံးကိုတတ်ကြတယ်ကမ္ဘာကတပေါင်းနေတယ်။မှန်ပါ။ဘောကြီးမမြင်ရဘူး။ဒါကြ
သစ္စာမနာရဘဲနဲ့ဘယ်သူမှမိတ်မရောက်ဘူးဆရာ။မှန်ပါဘူး။သိတယ်တယ်မှတ်မိရ။မှန်ပါဘူး။သစ္စာမနာရဘဲနဲ့ဖြင့်မိတ်မရောက်ဘူး။ဘူးမှမိတ်မရောက်ဘူးဆိုတာဘုန်းကြီးတွေကတော့မှတ်ပြီးသိချတာမှတ်တယ်။မှန်ပါဘူး။ဒါကြောင့်ဘာဟောသစ္စာလားဆိုတော့မှန်ပါဘူး။သစ္စာကဘာမှမတ်ရ။မှန်ပါဘူး။မတ်တဲ့ကြည့်တတ်ရ။သစ္စာမတိုက်ခဲ့တဲ့ခြင်းဖြင့်မဲ့တဲ့ကိုယ်စိတ်ဘယ်သူမှမရသေးဘူး။ဒါကြောင့်ဘုရားရှင်ဘုရားရှင်သစ္စာတိုင်းမှာဟောတယ်ဆိုတော့သဘောကျတယ်။ငါရဲ့လူပြောက်ကတိုင်းမပါတဲ့အိမ်ကအချင်းနဲ့တိုင်းနဲ့ကျဲခဲ့တယ်ဆိုတော့ဘုရားကဘုရားတော်ဥက္ကံပါတဲ့ရောင်းပါ။ဒီလိုပါ။ဒါကြောင့်တိုင်းမပါတဲ့ဒီတိုင်းကိုဖယ်သွားမင်း။မှန်ပါဘူး။တိုင်းရဲ့ရောက်ကမပါတဲ့နေရာ။မှန်ပါဘူး။သိနေလား။မသိဘူး။အဲသစ္စာမသိခဲ့တဲ့ကွာတဲ့။နာပတ္တကနေရကနာကြောင့်ဖြစ်ခဲ့တယ်ဆိုရင်အဲဒီတိုင်းမပါပိုင်းနဲ့တိုင်းကျဲတယ်ဆိုတော့လူတွေလူကောက်ကြီးတရားကမှတ်ပါမှန်ပါသစ္စာပိုင်းမိစ္ဆာဘယ်သူမှမရဘူးဆိုတော့မင်းတို့သိချက်မှတ်ရတယ်မှန်ပါဟုတ်ကြလားတောင်းခြင်းပါပဲမှန်ပါအဲဒါကြောင့်အခုပြန်ပါတော့တော့တော့ဘောရတယ်ဘောရတယ်ဥပ္ပံမာတယ်ကြောက်သွားတာသာပိုင်းသစ္စာပါပဲသစ္စာဟောတယ်အဲဒီကြောင့်နမောလောကငါကအတော်ကြီးရဲ့ခင်ဗျားတို့အောင်းနေဟမ်ဒီမျိုးတွေတော့ဗာမင်းရေနာတကောင်းနေတယ်ဆိုတော့ဟုတ်မြင်တာမြင်မလားဟုတ်ကဲ့သစ္စာကြားအမေတို့ဆောက်ဟောယူပါတယ်ဆိုတော့ပေါ်ကြအဲ့ဒီကမှဓမ္မဝံတကောင်းပြုတ်ပြီးကြလာသွားဓမ္မဝံတကောင်းပြုတ်ပြီးကြလာသွားတော့ပကဓမ္မလည်းဒီကပါကုန်ပြုတ်နော်မန္တကတခါတော့ဟုတ်ပြီဒီလိုပဲရက်ပြတ်မတ်စ်မတ်တယ်ကလွန်သွားကုန်ဓမ္မဝံတကောင်းကျုပ်ကြည့်ရတယ်ဣန္ဒြေမှာဣန္ဒြေမှာဒီဘုရားပြတော်ရောက်လာပြီကျောင်းကိုဘုရားဘာဝန်ကြမ်းနေပါလားဘုရုသစ္စာလောကရဟောတော်ကိုလူတွေအဲဒါကြီးရဲ့ဇံတိုက်တော်လားအခုသစ္စာဟောတော်ရဟောတော်ဘာဖြစ်ပါလဲဘုရားကိုဘုရားဖြစ်ခြင်းလို့ဘုရားကြီးတောင်းတဲ့ဥစ္စာပဲကျောင်းကိုဘုရားဖြစ်ပြီးအေးအေးနေပါလားဘုရားဘာဝန်ကြမ်းနေလိုက်ပါလားနောက်ကိုသစ္စာဟောမှာမဟုတ်ပါဘူးသိချောက်ပါမယ်သစ္စာဘာလို့မြည်ကြည့်တယ်သိသိပါပါဘောရသာဒါကဓမ္မကဘာတရားကိုနေရင်းနာရသစ္စာပြောနေရင်းနာတာသစ္စာဆိုတာဘာလို့မိန်းတာတော့ခင်ဗျားတို့ခင်ဗျားတို့ခန္ဓာရင်းကိုဘယ်ဟာပါလဲအဲသစ္စာရုပ်ကိစ္စဒါမှမဟုတ်နေဖို့ပဲကျင်းရသိပါဒါမှမဟုတ်လို့ဖြစ်ရင်ခင်ဗျားရဲ့သစ္စာမျိုးမကနာမရရောကြောင့်မရနိုင်ဘူးသမထမီးကဓမ္မဆွေရဲ့ညဲတဲ့နိုင်ငံမရဘူးညဲတဲ့နိုင်ငံမှာမရလို့ရှိရင်သောတာပန်ဒါရဂာနာနာဖြစ်နေတယ်လို့ဒီမျိုးလိုပါလိမ့်လို့ပါဘယ်တော့မှပြောမကြည့်နဲ့ဘူးသစ္စာမရှိဘဲနဲ့ငါသောတာပန်ကြည့်ရမယ်ဆိုတာများအရှင်ဒီတိုင်မပါဘဲနဲ့ကျဲလို့ဆိုတော့ဒါငါပြောတဲ့ပုံတော်နဲ့ပတ်တာဘယ်တော့မှမယုံနဲ့ဒီသောတာပန်ဆိုတာမျိုးကဒါရဂာနာရှင်အနာဂတ်ရှင်အာရဏရှင်ဒီလိုနဲ့သိစိတ်ကဘုရားရှင်ရောအဘရားလို့ပြောရောမယုံခဲ့ပါနဲ့ငါဒီကြောင့်မာခဲ့မယ်တဲ့သဘောပါဒီမှာဓမ္မကောင်းတဲ့ကောင်းပြုတ်သွားတာလေတဲ့ဗျာဓမ္မလေးဘဝဒုက္ခသစ္စာကိုခေါ်လိုက်တာနဲ့ခန္ဓာကိုဖြစ်ပြီးပြည့်နေတဲ့ဥစ္စာဒုက္ခသစ္စာပါပဲကွာဘဝမနဲ့သက်ပါနဲ့ကွာသမှုရသစ္စာနဲ့နဲ့သက်ပါနဲ့ဘဝဘလို့ခြင်းနဲ့ညာနဲ့ရှိပါကွာဆိုတော့ဘလို့ခြင်းနဲ့ညာမနဲ့အဲဒီဝိပဿနာဉာဏ်နဲ့သိစိတ်ရှိပါလေ။ဘုရားကြီးကသူ့ပုံမြင်ဟောကြားတယ်နဲ့ဓမ္မဝံတကောင်းဖြစ်တယ်။အာဟောလိုက်တယ်။အဲဒီကခင်ဗျားတို့သိကြဒီကြတာသိကြီးတယ်ဆိုတော့ခေါ်လိုက်တာ။သစ္စာဆိုင်တဲ့ကလာသိကြတာ။သိနေတာ။မန္တရိတ္ထကိုပွက်တာတော့သိတာ။ဘုရားဘုရားပြည့်တယ်။ဘုရားပြည့်ပြီ။အေးကြောက်အောင်ဘလောက်မှာပါတယ်ဗျာဝင်ကြနေကအောင်ပြုနေရမဟုတ်ဘာလို့ဒီကသစ္စာတွေလဲဟောနေရတော့ဆရာမဘုရားရှင်ပုံနေကြီးကဟေးမင်းဆိုင်ကြည့်ဒီချိန်မှာကြည့်ဒီသစ္စာမဟောလို့ရှင်ဘုရားနေပါမရဘူးဟုတ်ပါဘူးအဲ့ဒါကွာနေရတော့ဘုရားရဲ့ဟောတာကပြောသူ့ဟောတာကလည်းဘုရားဟောတာကလည်းဟောတာကဟောတာကဟောတာသစ္စာဘလောက်အရေးကြီးလဲတောက်ပြတယ်ဆိုတာကခေါ်လာကြဟောတာအဲ့ဒါခဏတစ်ခုနေတဲ့လောကထောက်ခံရပေးလိုက်ပါရဲ့သစ္စာလို့ဒီမြန်ပြပါဘုရားသစ္စာမြင်ပါလေသစ္စာဟောကြောင်းကြည့်တဲ့အခါကျတော့ဒုက္ခသစ္စာဆိုတာပရိနိဗ္ဗာန်နဲ့ပဉ္စမယ်ဆိုတဲ့အတိုင်းဒီဒုက္ခသစ္စာကြီးခင်ဗျားတို့ဘယ်လိုကျင့်နိုင်တာလားပြီးမှဩသူတင်သူတက်မနေခြင်းပါဘူးဆိုတာလာမှာပေါ့သူ့မှာမမုန်းနိုင်တဲ့ခင်သူနဲ့နေခြင်းတဲ့ဒါသူနဲ့နေခြင်းတဲ့သဘောကြီးရှိနေပါလေဒါကြောင့်ဘုရားကနတ်ရက္ခဏာဆိုတာပုံညာနဲ့ဟော
ပရိသတ်မြာနဲ့ရေကြရခြင်းများဆက်ကြောင့်နိုင်ပြီးဟောတာပေါ့ဗျာနာရယနာကုတ်ကိုကျဲကျဲခါကျဲဥပမာနဲ့ဓမ္မတန်မမညာတက်တာကဟုတ်တယ်မှာတော့ဖြစ်ဖြစ်သမြင်ပါကြည့်ပွားဥပမာတာကုတ်ကိုသူကပါသာမရိယတာကောအဲဒေနာရှိနေဝေဒနာပြင်းနေပြီဖြစ်နေတဲ့နောက်ပြောင်းလို့ကြံပါကွာဟုတ်လားဟုတ်ပါဘူးမိခင်ကတော့ဒီလိုကြီးတွေရှိတော့ဝိသေသီဝိသေသီမလေးကျန်တဲ့ညာကဝိသေသီတိုက်ကောกว่าတူပြီဒါကသစ္စာပဲကျတဲ့ညာလာလို့ပါဆိုတော့သစ္စာနဲ့သစ္စာမျိုးမကြံညာပဲသစ္စာရောအဲသုံးကြမယ်ညာတိတိယမြင်တာကြီးသစ္စာနဲ့ပြောရတဲ့ညာတိတိယမုန်းတာကြီးသစ္စာနဲ့ဒီကဲအဆုံးမြင်တဲ့ညာကြီးမဲ့ညာဆိုတကယ်သစ္စာသိဉာဏ်ဉာဏ်သုံးဉာဏ်နဲ့ကတက်သွားကြလို့ရှင်ဒီဉာဏ်တွေရရင်ဈာကိုပုံဝင်လာတယ်ပြန်လာပြန်လာလောက်ကြလားပြန်လာအဲဒီရင်းတော့ပါဘူး